အားလုံးပဲမင်္ဂလာပါမြမပလက်ဖောင်းရဲ့ထူးခြားစင်ပြခန္ဓာအနေပြန်လဲကြိုဆိုလိုက်ပါတယ်ကမ္ဘာတဝန်းကစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုအမြဲတင်ဆက်ပေးနေတဲ့ဒီအဆီဇင်လေးကိုတော့အပတ်စဉ်တောက်ချာနေ့တိုင်းရှုစားရမှာပဲဖြစ်ပါတယ်ဒီတစ်ပတ်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့နိုင်ငံအရရက်ကကမ်းခြေပေါ်မှာတောင်တင်လာတဲ့ထူးခြားအရာများကိုစူးစီးတင်ဆက်ပေးထားပါတယ်ကမ်းခြေသဲတောင်ပြင်ပေါ်မှာပေါင်54ချိန်ရှိတဲ့နှင်းထုလုံးကြီးတွေဘယ်ပုံပဲနည်းနဲ့တောင်တင်ရောက်ရှိလာလဲဆိုတဲ့စိတ်ဝင်စားစရာအကြောင်းအရာအပါအဝင်အခြားထူးဆန်းတဲ့ဖြစ်ရပ်တွေပါဝင်လို့အဆုံးထိလိုက်ပါစီမျောကြည့်ရှုဖို့ကိုလည်းဖိတ်ခေါ်လိုက်ပါတယ်။ပုတ်သူနေတဲ့ရှားပါမျိုးစိတ်ဝီလာ၅ကြီးကြီးခဲ့တဲ့2019ခုနှစ်မေလကအင်ဒိုနီးရှားနိုင်ငံစီရန်ဂျွန်းပေါ်မှာတောင်တင်လာတဲ့တတ္တဝါကြီးတစ်ကောင်ဟာမြင်တွေ့နေကြပင်လယ်တတ္တဝါတွေနဲ့မတူပဲထူးရဲကြီးမားလွန်လှပါတယ်။ကမ်းခြေဒေသမှာနေထိုင်သူတွေကတောင်တင်လာတဲ့ဒီသတ္တဝါကြီးကိုစတင်တွေ့ရှိခဲ့ကြတာဖြစ်ပြီးအပေါ်ရန်အရေးပြားစိတ်ကန့်ကန့်နဲ့ပုတ်သွိုးနေတာပဲဖြစ်ပါတယ်။သွေးတွေလိုယူဆရတဲ့အနီရောင်အရေးတွေကလည်းစိမ့်ထွက်နေပြီးကြောက်စရာကောင်းတဲ့သတ္တဝါဆိုကြီးဖြစ်မြင်တွေ့ရမှာပါ။ဒါဟာဘာသတ္တဝါလဲဆိုတာကိုသိပ္ပံပညာရှင်တွေကအထင်ရှားကြည့်တဲ့အခါပင်လယ်သတ္တဝါရှားပါမျိုးစိတ်ဝီလာ၅တမျိုးဖြစ်တယ်လို့သိရပါတယ်။ရှာဒီဥတုတဲ့ဒါမှမဟုတ်ပင်လယ်ပြင်ပေါ်ကသင်္ဘောတွေနဲ့တိုက်မိတာကြောင့်ဒဏ်ရာရရှိသေဆုံးသွားတဲ့ဒီဝီလာငါဟာလေအရွယ်အစားလောက်ကြီးမားနေပြီးရေလှိုင်းပုတ်ခတ်မှုနဲ့အတူသဲတောင်ပြင်ပေါ်တောင်တင်လာခဲ့တာပဲဖြစ်ပါတယ်။ဒုရဲကြီးမားတဲ့နှင်းလုံးကြီးများ2013ခုနှစ်ကမီချီဂန်ရဲ့အရှေ့မြောက်ဘက်ကန်ယူရန်မှာဒုရဲကြီးမားလေးလံတဲ့နှင်းထုအဆိုင်ခဲကြီးတွေအမြောက်များတောင်တင်လာတဲ့ဖြစ်စဉ်ဟာအဲ့ဒီဒေသတဝိုက်နေထိုင်သူတွေကိုတုန်လှုပ်သွားစေခဲ့ပါတယ်။နှင်းဆိုင်ခဲကြီးလုံးတွေဟာအလေးချိန်ပေါင်50အထိရှိနေပြီးဘတ်စကတ်ဘောအရွယ်အစားခန့်ရှိတယ်လို့သိရပါတယ်။ဒီဒေသတဝိုက်မှာနှင်းခဲထုကြီးတွေဟာဆိုရင်ဆောင်းရာသီရောက်တိုင်းကမ်းခြေသဲတောင်ပြင်တစ်လျှောက်မြင်တွေ့ရလေးရှိပေမဲ့ဒီလောက်ထိဒုရဲကြီးမားလေးလံလွန်းနဲ့ရေခဲနှင်းလုံးကြီးတွေတောင်တင်တာကတော့ထူးဆန်းတဲ့ဖြစ်ရတဲ့လို့သိပ္ပံပညာရှင်များကဆိုပါတယ်။ဒီနှင်းထုတွေဖြစ်ပေါ်လာတာကတော့အေးခဲတဲ့ရာသီဥတုကြောင့်ပင်လယ်သမုဒ္ဒရာတွင်ကရေတွေအဆိုင်ခဲတွေစူးစီးသွားပြီးတော့ရေလှိုင်းရဲ့ပုတ်ခတ်မှုကြောင့်ရေခဲလုံးကြီးအသွင်ပြောင်းလဲသွားရတာပဲဖြစ်ပါတယ်။အသေးပြဆုံးနေတဲ့ငမန်းများကမ္ဘာရှားပါမျိုးစိတ်အဖြစ်ပင်လယ်သမုဒ္ဒရာမှာကြီးကျယ်ခမ်းနားစွာကျက်စားနေတဲ့အဖြူရောင်ငမန်းတွေကို2019ခုနှစ်ရဲ့မေလနဲ့ဇူလိုင်လနှစ်လအတွင်းတောင်အာဖရိကရဲ့ကမ်းခြေတချို့ပေါ်မှာတောင်တင်နေတာကိုတွေ့ရှိခဲ့ကြပါတယ်။ပူထူးဆန်းတာကဒီငမန်းတွေရဲ့အသေးတွေဟာထုတ်ယူခံထားရပြီးသေဆုံးရက်သားတောင်တင်လာခဲ့တာပါ။ရှီသက်တော်မောင်ကူစီးပွားရေးသမားတွေရဲ့လက်ချက်ဖြစ်တယ်လို့ခံမှန်ရရှိပြီးငမန်းတွေရဲ့အသေးကိုဆေးဘက်ဆိုင်ရာတွေမှာအသုံးပြုနိုင်တဲ့အပြင်တခြားနယ်ပယ်တွေမှာဈေးကောင်းရတဲ့အတွက်အဖြူရောင်ငမန်းတွေဟာမောင်ကူစီးပွားရေးသမားတွေရဲ့ပြည့်မှတ်တစ်ခုဖြစ်ခဲ့ရပါတယ်။ခုနှစ်ပေအရှိန်မျိုးဦးအိမ်ပါဝင်တဲ့ Office ငါကြည့်ကြတဲ့2015ခုနှစ်ဂျွန်လတုန်းကကယ်လီဖိုးနီးယားပြည်နယ်ကက်တလီနာဂျွန်းပေါ်တောင်တင်လာတဲ့ကမ္ဘာရှားပါမျိုးစိတ်ကြောင့်သိပ္ပံပညာရှင်တွေအံ့အားသင့်ခဲ့ရပါတယ်။ Office လို့ခေါ်တဲ့ဒီငါမျိုးစိတ်ဟာပင်လယ်သမုဒ္ဒရာကျမ်းပြည့်အနက်မှာနေထိုင်ကျက်စားကြတာဖြစ်လို့သိပ္ပံပညာရှင်တွေလေ့လာဖို့အတွက်တောင်ခဲယဉ်လှတဲ့အမျိုးအစားပဲဖြစ်ပါတယ်။အရှိအားဖြင့်၄မီတာအထိရှိပြီး Office ငါမျိုးစိတ်ရဲ့ဇီဝဖြစ်စဉ်တွေကိုအနီးကပ်လေ့လာခွင့်ရတာဟာဒါကပထမဦးဆုံးအကြိမ်ဖြစ်တယ်လို့လည်းသိရပါတယ်။ပင်လယ်ရေနဲ့ပိုင်းမှာနေထိုင်အသက်ရှင်ကြတဲ့ Office ငါးတွေရဲ့ဇီဝဖြစ်စဉ်မျိုးပွားဖြစ်စဉ်တွေကတခြားငါးတွေနဲ့မတူတဲ့အပြင်သိပ္ပံပညာရှင်ကတော့ Office ရဲ့အယိုးစုတွေကိုဒါလေ့လာဆန်းစစ်ခွင့်ရရှိတဲ့အထိကိုရှားပါမျိုးစိတ်စီးရင်ဝင်ပါတယ်။ဒီကျွန်းပေါ်တောင်တင်ရောက်ရှိလာတဲ့ Office ငါးရဲ့မျိုးဥအိမ်ဟာခုနှစ်ပေအထိရှည်လျားတယ်လို့လည်းသိရပါတယ်။ရွှေလီတရံတန်းချီမကဂျယ်လီငါးများ2014ခုနှစ်ကအမေရိကန်ပြည်ထောင်စုရဲ့အနောက်ဘက်ကန်ယူရန်တစ်လျှောက်မှာဂျယ်လီငါးမျိုးစိတ်တွေအစုလိုက်အပြုံလိုက်တောင်တင်ရက်တွေ့ရှိခဲ့ကြပါတယ်။အရေအတွက်တန်းပေါင်းများစွာသောအပြာရောင်ဂျယ်လီငါးလေးတွေဟာသမုတ်ထရာရဲ့နွေးတဲ့ရေလယ်ပိုင်းတွေမှာကျင်လည်ကျက်စားကြပြီးရေလှိုင်းနံနဲ့မုန်တိုင်းကြောင့်တောင်တင်လာတာဖြစ်နိုင်တယ်လို့သိပ္ပံပညာရှင်များကအမှတ်ချက်ပြုကြပါတယ်။ဒီအပြာရောင်ဂျယ်လီငါးလေးတွေတောင်တင်လာတဲ့ပုံကိုကြည့်လိုက်မယ်ဆိုရင်ရွက်လီပုံတံအတိုင်းဖြစ်နေပြီးကန်းဆက်တစ်လျှောက်ရွက်လီပေါင်းများစွာစခန်းချရက်နာထားသလိုဖြစ်နေပါတယ်။ကမ္ဘာကြီးမားဆုံးကင်းမွန်ဟာပင်လယ်ကမ်းရိုးတန်းနဲ့ကမ်းခြေသဲတောင်ပြင်ပေါ်မှာတောင်တင်လာတဲ့ထူးခြားအရာတွေအများစုမှာရှားပါမျိုးစိတ်ငါးတွေနဲ့တခါမှမမြင်တွေ့ဘူးတဲ့ရင်းနေတတ္တဝါတွေလည်းပါဝင်နေတတ်ပါတယ်။အခုမြင်တွေ့နေရတာကတော့2013ခုနှစ်ကစပိန်နိုင်ငံရဲ့ကမ်းခြေတစ်ခုမှာတောင်တင်လာတဲ့ကမ္ဘာအကြီးမားဆုံးသောကင်းမွန်ငါးကြီးပဲဖြစ်ပါတယ်။အရှေ့အာဖြင့်ပေ30အထိရှိနေပြီးပေါင်404ချိန်ရှိတဲ့ဒီငါးကြီးဟာကမ္ဘာအကြီးဆုံးကင်းမွန်ငါးအဖြစ်မှတ်တမ်းတင်ခဲ့ပါတယ်။ဒါပေမဲ့သေဆုံးသွားပြီဖြစ်တဲ့ကင်းမွန်ငါးကြီးဟာကမ်းခြေပေါ်ကိုရေလှိုင်းနဲ့အတူတောင်တင်လာခဲ့တာပဲဖြစ်ပါတယ်။